ရှိခင်လေးစားပါတော့ចောင်းសៀាជីសៀមាជីនេះតកွာសៀាសៀមាចောင်းតាចောင်းទុញាណេមីបោអុធិនទុញាអាឡុងគុមិងក្លាបាលុឧសាបឋមនុខុនសិតតាឡាយាបាទេရှင်ចំាក៏របេតរីយេ2023-00-37ហ្វូបៃបេဖြစ်បាទេရှင်ទីវិចារ៉ែតៃឌីនេហាអាកាដេមីហ្វេដរស្គូយេណេនិភិអខានានីဖြစ်តាណេនីបេឌីឌីហាមីមីរតតសិនតឡងអិនអាណេអស៊ីសិនលេតិកូផានីភីថាតាកូអាឡុងមេមិនទ្វេខេរីဖြစ်បាលេណេရှင်ဆိုတော့ကဒီတစ်ခါမှာတော့ကျမတို့ဘက်ထရီအထက်တန်းចောင်းကြွားចောင်းတူများနေရဲ့ကဲရစံညံ့နဲ့စံနဲ့ဘလို့ရလေးများဖန်တီးထားမလဲဆိုတာကိုကျမနဲ့အတူရှုစားလိုက်ကြရအောင်ပါရှင်။ကျမတို့ရဲ့ ACF ကျောင်းတော်ကြီးကို2022ခုနှစ်မေလ18ရက်နေ့မှာစတင်တည်ထောင်ပြီးဆရာနာရှင်ကိုတော်လှန်နေကြတဲ့ CTN ဆရာဆရာမများရဲ့အခက်အခဲကိုအကူအညီပေးရတဲ့ကိုပိကက်ယောဂနဲ့နိုင်ငံရေးအဟန့်အသားတွေကြောင့်ဂျာကာလာမှာပညာသင်ယူဖို့ခက်ခဲနေတဲ့ကျောင်းနေရွယ်ကလေးများရဲ့ပညာဆက်လက်သင်ယူခွင့်ဆုံးရှုံးမှုရှိစေရည်အတွက်ရည်ရွယ်ပြီးတော့ဖွင့်လှစ်ခဲ့တာဖြစ်ပါတယ်ရှင်။ကျမတို့ကျောင်းဟာဆိုရင်အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနရဲ့ပညာရေးအစီအစဉ်အတိမတ်ပြုမူဝါဒ17ချက်နဲ့ Information and Technology Security Guideline ကိုလိုက်နာဆောင်ရွက်လျက်ရှိရဲ့အတိမတ်ပြုကျောင်းတစ်ကျောင်းလည်းဖြစ်ပါတယ်။ဒီနေ့အချိန်အထိတော့ Academy Federal School ကို Batch 1, Batch 2, Batch 3ဆိုပြီး Batch 1ခုနဲ့ဖွဲ့စည်းထားပြီးစစ်တမ်းပညာရေးစနစ်ကိုတော်လှန်နေကြတဲ့ဆရာကြီးဆရာမကြီးများမျိုးစတစ်လူငယ်ပညာရှင်များနဲ့စနစ်တကျတင် जा ပို့ရှာပေးနေတဲ့ကျောင်းတစ်ကျောင်းပဲဖြစ်ပါတယ်ရှင်။ဒါရီဒီကတော့ကျမတို့ Academy Fitness School ရဲ့ Social Media အကောင့်တွေပဲဖြစ်ပါတယ်ရှင်။ Academy Fitness School နဲ့ပတ်သက်ပြီးအသေးစိတ်ကိုသိရှိလို့လည်းဆိုရင်ပေါ်ပြပါဒီကနေ့တစ်ဆင့်ဆက်တွယ်ဆုံဆန်းလို့ရပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။အခုကတော့ Academy Federal School နှစ်နှစ်တည်အခမ်းအနားအတွက်ကျမတို့ Best 3ကျောင်းသားကျောင်းသူတွေရဲ့ကျူစာဖန်တီးထားမှုလေးတွေကိုတင်ဆက်ပြသပေးဖို့ကျမ2022086607နဲ့ကျမရဲ့ဒီဘက် 2023003752 လို့ကရောက်ရှိလာတာပဲဖြစ်ပါတယ်ရှင်။ငါနှစ်ရေရဟုတ်ကဲ့ဒီနေ့တင်ဆက်မယ့် program အတွက်လေငါနှစ်စီမှာဘယ်လို project လေးတွေရထားလဲ။အာကျွန်တော်မှာတော့ G9 ကပေးဖို့လာတဲ့ School Pixel လို့ကိုလေးရထားတယ်ဗျ။အော်ဟုတ်ပြီ။ကိုမရောလောလောဆယ် grade 9ရပြီးပူလာတဲ့ school anniversary card လေးရထားတယ်။ဒါကြောင့်မို့ပထမဦးဆုံးတင်ဆက်ပြသပေးတော့မှာကတော့ school anniversary card လေးပဲဖြစ်ပါတယ်ရှင်။ကျမတို့ anniversary card လေးဖြစ်ပေါ်လာပုံကိုပြောရမယ်ဆိုရင်တော့ရိုးရှင်းရှင်းလေးပါပဲ။ICT နဲ့ပတ်သက် PD လို့ program လေးလုပ်ဖို့ကျမတို့ရဲ့အမြင်သဘောထားတွေကိုဆွေးနွေးကြတဲ့အခါမှာ anniversary card လေးကိုလုပ်ဖို့ဆုံးဖြတ်မိကြတာပါ။အဲဒီဟာက project တွေမှာဆိုလို့ရှိရင်သူ့ရဲ့ပုံစံလေးကလည်းစမ်းသစ်တယ်။အဲလုပ်ရတာလည်းလွယ်တဲ့အတွက်ကြောင့်မို့လို့ရိုးရှင်းမိမဲ့ဒီဟာကိုလုပ်ဖြစ်ခဲ့ပါတယ်ရှင်။ဒါလေးရောချစ်စရာလေးပဲနော်။ဒီကလေးနဲ့ပတ်သက်ပြီးတော့ငါးနှစ်ကပဲရှင်းပြပေးပါလားရှင်။ဟုတ်ကဲ့ကျွန်တော်ကက်ကလေးကိုဖန်တီးတဲ့ခါမှာအရင်ဆုံးကိုတော့အုပ်ကိုသွားပြီးကိုစပေါ်ကြတဲ့ background ခုဖန်တီးရတယ်ဗျ background ကိုဖန်တီးပြီးသွားမှစာအိတ်နဲ့လူလေးတွေအတွက် sprite တစ်လုပ်ပြီးဖန်တီးကြတာဖြစ်ပါတယ်ဒီလိုမျိုးအစင်းစင်းဖန်တီးရင်းကနေပဲနောက်ဆုံးမှာတော့ box လေးထဲမှာ2 years ဆိုတဲ့စာလေးကိုရိုက်ထည့်လိုက်တဲ့အခါယခုလိုကက်ကလေးကိုမြင်ရမှာပဲဖြစ်ပါတယ်ဗျာဒါလေးကတော့ကျောင်းနှစ်နှစ်ပြည့်ကိုဂုဏ်ပြုတဲ့အနေနဲ့ကျွန်တော်တို့ကျောင်းသားလေးတွေစုပေါင်းဖန်တီးရတဲ့ anniversary card လေးပဲဖြစ်ပါတယ်ခင်ဗျာအာတကယ်ကိုအတေးသေးလို့ထားကြတာပဲရှင်ငယ်ကလေးကလည်းလက်လာလေးပါ G9 ကလေးတွေကလည်းအရန်တော်ပြီးတော့မှဖန်တီးမှုနဲ့အကောင်ကြတာကိုမြင်ရပါလေရှင်ဟုတ်ကဲ့ပါဒါကဘက်ထရီကျောင်းသားကျောင်းသူလေးတွေရဲ့ဖန်တီးမှုလေးပဲဖြစ်ပါလေရှင်ကဲဗားလေးတွေများထပ်ဖန်တီးရအောင်မလဲဆိုတာကိုကျမနဲ့အတူဆက်လက်ကြည့်လိုက်ကြရအောင်ပါရှင်ဆက်လက်ပြီးတော့ကျမတို့ best 3 grade 10ကကျောင်းသူကျောင်းသားတွေရေးဆက်တည်ကုန်ထားတဲ့ကြံပြလေးကိုခန်းစားနှာဆင်ရမှာပဲဖြစ်ပါတယ်ရှင်။ကြံပြရဲ့ဖြစ်ပေါ်လာပုံကတော့ကျမတို့ဒီ grade 10ကကျောင်းသားကျောင်းသူတွေရဲ့ကြံပြဆက်ဆိုနိုင်တဲ့စွမ်းရည်ကိုပြသလိုတဲ့အနေနဲ့တည်ကုန်ဆက်ဆိုဖို့အတွက်ရေးချက်ခဲ့တာပါ။နေပါဦးနေပါ။ကြံပြကိုကုန်းတော့အော်ရင်မှာသွားပြီးရေးထားလားဗျ။ဟုတ်တယ်ငါနေရ။ကျွန်တော်တော့မသိလိုက်ပါလား။ဒါမျိုးထည့်လို့ရတဲ့အကြံမျိုးဘယ်လိုရရကြတာရောဗျ။อ๋ออะไรล่ะ second semester ตรงอ่ะ ICT project ตัวคู่ room 4มาลงย่าတော့859โตภွဲก็ Code of Austin มาภွဲ2ด้วยเกยดาอะมากระปยานี่ลงรู้ย่าได้สว่าติတော့ဒီ program มาแล้วแท่งก้าวมั้ยสุบีจัญญาเกยดาบาอ่า
လောက်ကောင်းတာမျိုးမကြည့်လိုက်ရလို့မချစ်တင်ရတော့ဖြစ်မခံနိုင်ဘူးပြောနောက်ထပ်ကတော့ great dan အကြောင်းသူကျောင်းသားတွေရဲ့ကြပြဆက်ဆူနိုင်တဲ့စွမ်းရည်ကိုလည်းပြသချင်တာနဲ့ဒီလိုလုပ်ဖို့ရွေးချယ်ခဲ့တာကြားရတယ်ဘယ်လိုဆက်လာမလဲသိရဘူးမစောင့်နိုင်တော့ဗျာဟုတ်ကဲ့ပါရှင်ဒါဆိုရင်တော့ကျမတို့ဒီကုန်းကြီးတားထားတဲ့ကြပြလေးကိုခန်းစားနာဆင်ပေးကြပါဦးလားရှင်လေးလေးကကျောင်းနနေပြည့်သည့်ဤကြောင်းသည် ACFS မိပါသည်ခေါင်းလောင်းတန်တင်ញញမပေးငါတို့ကြောင်းမှာဝေးကန်းကိုစိတ်ပန်းလွန်စရာမုန်းစရာလည်းမရှိပါငါတို့ကြောင်းသည်ရင်းနေရှိလေးလေးကကြောင်းဖြစ်ပါ၏အဖြူအပြာဝိုင်းမှာကျေဆက်လေးပွင့်ဝင်းရံကပြည့်နာကလင်းစေမဲ့နိုင်ငံဝန်းကတူဝင်ကွက်ရှိဆောင်လမ်းပြကြောင်းတော်ကဘာရတယ်လဲမေးလိုက်စီကံကြမ်းတာချူတာကြကောင်းဆောင်ကောင်းတွေရမှာပြနှစ်နှစ်ပြည့်မှာစူယုံကစီလုံးမှုကိုပြကြပါဆက်ကူရတုခွင့်ရတုရတုဆက်ဆက်ဒီကြောင်းပြုကျောင်းဆောင်မကလီလာပါပေါများလာတဲ့လောကမှာတို့ကျောင်းမှာလည်းအများသာတင်တန်းလေးတွေစုံစမ်းထားကျောင်းသားတို့ရဲ့မကြွယ်ဒုဘဝဟာတို့ပါလေစက္ကန့်အများလေးလာမှလူဖြစ်ရကျုံနဲ့မှာပါမမှန်ခွဲခြားသိမြင်ရန်အရေးပါလာပြန်ကျင့်ဝင်လိုက်နိုင်လိမ့်မှာမှလူလူခေါ်ထိုက်ပါကြဗျယုံကြည်ပါရဲ့တို့နိုင်ရင်ဒီလမ်းဆုံးအောင်ရှောက်ဆိုခွင့်နိုင်ငံသားကောင်းကျောင်းသားကောင်းဆရာကောင်းနဲ့တွေ့တဲ့လောင်းကြိုးစားစီကြောင်းစုမုံတောင်ချူစီယိုချူစီယို8607 2023003752ဒီတစ်ခေါက်ဖန်နေမှုကကပြားလေးပဲရှင့်တကယ်ကိုအတိတ်ပဲလေးတွေကအတက်ဝင်တဲ့အပြင်အတုံးနှုံးလေးတွေကလည်းနားလဲလဲတဲ့အတုံးနှုံးလေးကိုပဲတုံနှုံးသွားတာပါရှင့်တကယ်တော်လိုက်တာရှင်နောက်ထပ်ရဘလိုရလေးတွေများဖန်နေထားမလဲဆိုတာကိုကျမနဲ့အတူဆက်လက်ကြည့်ရှုကြပါစို့ဟုတ်ကဲ့ကျွန်တော်တို့ကပြားလေးကိုနားဆင်ပြီးရအောင်ပါအားလုံးအတွက် sprite လေးတစ်ခုရှိပါတယ်ခင်ဗျာအဲ့ဒီကတော့ကျွန်တော်တို့ grain တိုင်းကညီငယ်ညီမမင်တွေပတ်ကုတ်ကြိုးစားဖန်တီးထားတဲ့ Scoop Pixel logo လေးပဲဖြစ်ပါတယ်ခင်ဗျာ logo ရဖြစ်ပေါ်လာမယ့်နေ့ကတော့ကျွန်တော်တို့ ICT အဖွဲ့ဝင်တွေဆွေးနွေးချက်အရာ Pixel Photo လေးတစ်ခုကိုစွန့်ပြဖို့ပဲဖြစ်ပါတယ်ဗျဒါကြောင့် binary number ကို hexadecimal number အဖြစ်ပြောင်းပြီး 01 ဆိုတဲ့ကုတ်လေးတွေနဲ့ RGB color အဖြစ်ဖန်တီးဖြစ်ခဲ့ပါတယ်တကယ်တော့ logo လေးကကြံပါသေးတယ်ခင်ဗျာကျန်ရှိနေသေးတဲ့ logo လေးကတော့ကျွန်တော်တို့ great dan ကတငယ်ချင်းရဲ့အစွမ်းကုန်လုံလထုတ်ဖန်တီးထားတဲ့ ICT animated logo လေးပဲဖြစ်ပါတယ်ဗျဒီ logo လေးမှာဆိုရင်တော့အားလုံးမြင်တွေ့ကြရတဲ့ piece တွေ sprite တွေ loop တွေနဲ့အစစ်စစ်အနုစိတ်ဖန်တီးထားတာကိုတွေ့ရမှာပဲဖြစ်ပါတယ်ခင်ဗျာဒါဖြစ်ရင်ကျွန်တော်တို့ဖန်တီးထားပုံလေးကိုလည်းတွေ့မြင်ရပြီးပြီဆိုတော့သူ့ရဲ့ရလက်ကလေးကရောဘလို့ထွက်လာမလဲဆိုတာကိုအတူကြည့်ရအောင်ပါဗျကျွန်တော်ကဒါကရလည်လေးပါဗျ animated ဖြစ်တဲ့အလျောက်အသက်ဝင်နေတဲ့ပုံလေးကိုမြင်ရတာဟာတကယ်ကိုချစ်စရာပါပဲဗျာတေသက်တဲ့လက်ရလေးလည်းဖြစ်တာမလို့ဒီအပေါ်မှာဘလောက်ထိစိတ်နဲ့ထားကလေးဆိုတာကိုသိတာစေပါရဗျာဒီလိုကလေးကတော့ ICT team ကအဖွဲ့ဝင်တွေကိုချီးကျူးတဲ့အနေနဲ့ဖန်တီးကြဖို့စဉ်းစားမိကြလေးပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေနပ်နေသက်မယ်လို့ပြောလင့်ပါတယ်ဗျဟုတ်ကဲ့ပါရှင်ဒါလေးတွေကတော့ကျမတို့ best 3ကျောင်းသားကျောင်းသူလေးတွေရဲ့စူးစမ်းဖန်တီးထားမှုလေးတွေပဲဖြစ်ပါတယ်ရှင်။အားလုံးကတည်တည်တတ်တတ်နဲ့လှလှပပဖြစ်ဖို့အတွက်အတက်နိုင်ဆုံးစူးစမ်းထားကြတာမလို့စိတ်အားထက်သန်မှုကိုမြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျာ။ best 3ချက်တန်းတွေရဲ့ဖန်တီးမှုလေးတွေကိုလည်းပြသပေးပြီးဖြစ်တာမလို့ဒီလောက်နဲ့ပဲနှုတ်ဆက်လိုက်ပါတော့မယ်ရှင်။အစားအစာရရခင်ဆိုင်ကြပါရှင်။ bye bye ဟုတ်ကဲ့ပါရှင်ဒါလေးတွေကကျမတို့ battery အထက်တန်းကျောင်းသူကျောင်းသားတွေဘက်ကပြင်ဆင်လာခဲ့တဲ့အစီအစဉ်ပဲဖြစ်ပါတယ်ရှင်အစီအစဉ်တစ်ခုရှင်စီကတည်တက်ကောင်းမွန်တာဘလို့ကျမအနေနဲ့ကတော့အတော်လေးကိုကျေနပ်အားရမိပါတယ်ရှင်အခုလိုမျိုးအစီအစဉ်လေးဖြစ်မြောက်လာအောင်စီစီလုံးလုံးနဲ့ပေါဝင်ပေးခဲ့တဲ့ battery ကကျောင်းသူကျောင်းသားများနဲ့ကျမတို့ရဲ့တီရှယ်မွန်းနဲ့တီရှယ်အန်ဒရီယာတို့ကိုကျေးဇူးတင်မိတယ်လို့ကျမနဲ့အတူအစီအစဉ်လေးပြီးဆုံးတဲ့အထိစီမျောလိုက်များပေးကြပါတော့ကျောင်းဆရာကြီး၊ဆရာမကြီးနဲ့တကွာဆရာဆရာမကျောင်းသားကျောင်းသူများနဲ့မိဘအုပ်ထိန်သူများအားလုံးကိုလည်းကျေးဇူးတင်ရှိပါကြောင်းပြောကြားချင်ပါတယ်ရှင်။အားလုံးလည်းတင်တဲ့အားရမိလိမ့်မယ်လို့မျှော်လင့်ရင်းနဲ့နှုတ်ဆက်ပါတယ်ရှင်။